ရှင်လန်းချမ်းမြေ့ပါစေဆိုတဲ့ကောင်းစဉ်နဲ့ဒီနေ့ပြောပါတယ်ဆိုတဲ့အခါကျတော့ဒီနေ့ကျွန်တော်တို့ရဲ့လောကကြီးဟာအလွန်မှပဲစိတ်ရှုပ်ထွေးစရာတွေစိတ်ညစ်စရာတွေဒုက္ခပွားပွဲရာအကြောင်းတရားတွေစစ်မှတ်တယ်အချင်းချင်းတကြဖြတ်ကြတိုက်ကြခိုက်ကြတဦးနဲ့တဦးမကျေမနှက်တွေဖြစ်ကြဆရာကျွန်တော်တို့ရဲ့ပတ်ဝန်းကျင်ဟာအလွန်မှပဲညစ်ထွေးပြီးတော့စိတ်ညစ်စရာကောင်းတယ်နိုင်ငံရေးကြည့်မယ်ဆိုလို့ရှိရင်လည်းကျွန်တော်တို့မှာစိတ်အေးချမ်းသာမှုမရှိအောင်ညစာပြီးမနေ့ကျအသက်ရှင်မလားလဲမထင်ရအောင်ပေါ့လေမနေ့စာပြီးညအသက်ရှင်နိုင်ပါမလားဒါလည်းတွေ့တော်လို့ဖြစ်တယ်ဘယ်ချိန်မှာဖြစ်မလဲဒါလည်းမသိရအောင်အဲ့တော့လူတိုင်းလူတိုင်းဟာတဏှာဖြစ်သူတို့မှာကိုယ်ကြီးကိုယ်စီသူတို့ရဲ့ခြေကွဲပွဲရာအဖြစ်ကလေးတွေရှိကြတာအဲ့တော့အဲ့လိုတွေဖြစ်နေတဲ့အချိန်မှာကိုယ်သည်ဘာပဲပြောပြောပါလေသူများတဲ့တမူထူးပြီးတော့အနည်းငယ်အသက်ရှူချောင်းတဲ့အချိန်တွေလေးဖြစ်နေမယ်ဆိုရင်ကျွန်တော်တို့အနေနဲ့အဲ့ဒီဆင်းရဲဒုက္ခရောက်တဲ့လူတွေနေပါထိုင်မှာမရှိစားပွဲတောက်ဖွဲ့မရှိအခက်အခဲတွေကြုံတွေ့နေရတဲ့သူတွေအတွက်မိမိတို့အနေနဲ့သူတို့ရှင်လန်းချမ်းမြေ့ပါစေလို့စေတနာမေတ္တာတရားတွေရှိဝယ်ထားပြီးတော့ဖြည့်သိမ့်ပေးနိုင်မယ်ဆိုလို့ရှိရင်ဘယ်တော့ကောင်းလဲပေါ့လေအဲ့ဒါလေးကိုတွေးတော့ပြီးတော့ကျွန်တော်အနေနဲ့ဒီနေ့ဒီအကြောင်းလေးကိုပြောပြချင်တာပေါ့တနည်းအားဖြင့်ကြည့်မယ်ဆိုလို့ရှိရင်ဖြောရှင်မှုဆိုတာဟာဘဝမှာခဏခဏတိမ်မရှိတတ်ဘူးတခါတရံမဲ့ရှိတတ်ကြလားများတယ်ဘဝမှာအမြဲတမ်းပျော်ရွှင်မှုတစ်ခုရဖို့အတွက်လူတိုင်းလူတိုင်းဟာမိုးလင်းမိုးချုပ်ကြိုးပမ်းနေရတာကိုတွေ့ရတယ်အဲ့ဒီကြိုးပမ်းမှုရဲ့နောက်မှာလူတိုင်းလူတိုင်းမှာ emotion တွေဖြစ်နေတယ်အဲ့လို emotion တွေဖြစ်တတ်တဲ့ကြောင့်တခါကြာလို့ရှိရင်စိတ်ရှုပ်ထွေးပွေရတယ်ဖြစ်တယ်စဉ္ညင်းဝယ်ရည်ဖြစ်တယ်ကြိုးပမ်းမှုတွေကအထက်ထအခါကလုံးတဲ့အခါကျတော့ပင်မနှမ်းနယ်လာပင်မနှမ်းနယ်မှုတွေရဲ့အနောက်မှာ stress ဆိုတဲ့စိတ်တင်းကျပ်မှုတွေဖြစ်တယ်အဲ့ဒီအတွက်ကြောင့်မလို့ကျွန်တော်တို့ကဒီစိတ်တင်းကျပ်မှုတွေပင်မနှမ်းနယ်မှုတွေအဲ့ဒီအခြေအနေတွေကနေပြီးတော့ကျွန်တော်တို့ဘယ်လိုကျော်လွှားသွားနိုင်မလဲအကယ်လို့ကိုယ်ကကျော်လွှားသွားနိုင်မှုအတွက်ကိုအခွင့်အရေးတွေရှိတယ်ဆိုလို့ရှိရင်မိမိလိုအမျိုးကြော်လွားသွားနိုင်မယ်အခြေအနေမျိုးမရှိတဲ့လူတွေကိုကျွန်တော်တို့သူတို့ကိုပဲလို့တည်င်းစကားတွေပြီးပြီးတော့သူတို့ကိုကောင်းရာညွန်ကြမကောင်းရာတားမြစ်စိတ်ချမ်းသာပွဲကောင်းတဲ့အခြေအနေတွေကိုပဲလို့ဖန်တီးပေးမလဲဆိုတော့ဒီနေ့ကျွန်တော်တို့ကစာမျက်ကိုယ်တိုင်ရဲ့အရေးတော်အောက်မှာအလင်းရောင်ရဲ့အောက်မှာအမြဲတမ်းဆူဆန်းချဖွင့်နေတဲ့Quranic studies ရဲ့အကြောင်းဒီကြောင်းသားတွေဖြစ်ခဲ့မယ်ဆိုလို့ရှိရင်မိသူမဆိုဒီကျမ်းမြတ် Quran ကိုလေ့လာလိုက်စားပြီးတော့အတိတ်ပဲနဲ့အတိတ်ကနားလည်သဘောပေါက်ပြီးတော့သူ့ရဲ့ tafsir တွေကိုလေ့လာမယ်ဆိုလို့ရှိရင် general တွေဒီနေ့ကြုံတွေ့နေရတဲ့ဒီ stress တွေ emotion တွေအဲ့ဒီအတွက်ကြောင့်ကျွန်တော်တို့မှာဖြစ်နေတဲ့ unhappiness တွေကိုကျွန်တော်တို့ကြော်လာသွားနေမှာဖြစ်အဲ့တော့ဒီနေရာမှာပထမတစ်အချက်ကလူတိုင်းလူတိုင်းဟာမိမိတို့ရဲ့ဒီ happiness ကိုဖန်တီးခြင်းနဲ့ဆိုလို့ရှိရင်လူဆိုဒီမှာလည်းအလ္လာရှင်မြတ်ကကျွန်တော်တို့ကိုဖန်ဆင်းထားတာဆိုတဲ့အခါကျတော့အလ္လာကဘု து ကိုဟောမှလေအခုနပြောခဲ့တယ်ဒုက္ခရောက်တာပြဿနာဖြစ်နေတာမလိုလားဘူးပေါ့နော်အလ္လာရှင်မြတ်ကအားလုံးကိုအေးချမ်းပေးခြင်းအဲ့တော့ဘု து ဟာအလ္လာရှင်မြတ်ကိုတကယ်အလ္လာယုံကြည်တဲ့စိတ်နဲ့သူ့ကိုကျွန်တော်တို့အဘာဒတ်လုပ်မယ်အဲ့ဒီလူရဲ့နှလုံးသားထဲမှာအလ္လာရှင်မြတ်ကသူ့ထဲမှာစကီနာလို့ခေါ်တယ်စိတ်အေးချမ်းသာမှုကိုအလ္လာကထည့်ပေးလိုက်ဒါကြောင့်မလို့ကြည့်မယ်ဆိုလို့ရှိရင်ဆူရာဟုဆူရာနံပါတ် 11 အာယတ်နံပါတ် 1 2 3ကိုကြည့်ကြကြပါ
ولله غيب السماوات والارض الله شميا كا مو نه مي آلون كو باين سو دو مو ده اشين بي اي رو اي دي لو باين سو ده سو دا كو دي ني جن رو لو ري اشي كو چا بيا ده كا جا رو تو تو ميا ميا لو ري كا كويشن ثوب Who is your Allah? You are Allah, own the heaven and the earth. Minu Allah ga mokhong ni ne mie go pai ne so da. Minu ba tat te pya. A lo taniya phe tu ro de ga secularist de phit. A lo di secularist de ga chanar ro de ne musliman de ye twi chho de thi tu ro ga sait win la pi lo. De ne media de go chi de Facebook de go chi de. A kha tu ro de ga ba lou de so da. Chanar ro musliman de ko nat ga de ne By insist of this, so how do we believe you are God? And our guides to the Adquema Shide Ayariku General Dine Yonjiragane, the Pibi Nausola. Edilu Nausola Lili, secularistic Lupure, General Yongwa Didi, Yonji Muriga, Dine General Ruya, Ono Direku. Sees him Biro. General Ruku Nega Dine Babjilale. Aguna Piogere. Allahu Yonji Yamesurane Patapi. မထွက်တာတောင်မှာမွတ်ဆလ်မဖြစ်တာတောင်မှာယုံကြည်မှုရဲ့ပါရမီတာကိုတိုင်းတာကြည့်လိုက်တဲ့အခါကျတော့ကျွန်တော်တို့ရှင်မှာအလွန်အားနေတာကိုတွေ့ရဒါကြောင့်စီကူလာရစ်လို့တဲ့ဒီကျွန်တော်တို့ယုံဝါဒီတွေဒီနေ့ဘာဖြစ်လဲသူတို့ကြုံတွေ့နေရတဲ့အတိုင်းကျွန်တော်တို့လည်းအဲ့လိုကြုံတွေ့ရတယ်ဒါကြောင့်မလို့ဒီနေ့မွတ်ဆလ်မနေ့ရဲ့ life ကိုအချင်းချင်းနဲ့ကတစ္ဆာဖောက်တဲ့သဘောကိုတက်ရအောင်အလ္လာဟ်ကိုယုံကြည်တဲ့လာအီလာအီလ္လာဟ်ဆိုပြီးတော့တစ်ဖက်ကနေပြောတယ်နောက်တစ်ဖက်ကနေပါလို့လေအခုနပြောခဲ့တဲ့သူများတွေရဲ့အတွေးတွေကိုယ်ကောင်းထဲမှာတွင်တယ်ကိုယ့်ရဲ့အတွေးကိုယ်ကောင်းထဲမှာကိုယ်မတွင်ဘူးအဲ့တော့ဒီအာယတ်ကိုကြည့်တကယ်ပဲနော်ဝလိလာဟိဂိုင်ဘုစ်ဆမာဝါတီဝလ်အလ္လာဟ်ကမူးမြအားလုံးကိုပိုင်ဆိုးတော
الله يرجع الأمر أردبوها بالي سلشي جنرو ديني جون دويني ياري بيتناري آلونغا الله أشيميا شيبو أكولونغا تيسان دوار ديني جنو شوي داوني موي داوني بنيا داوني سيبوا داوني اللو أسين بي آن داوني جنرو داون دميا آلونغا أكو ديما ببيا ري دايمي وإله يرجع الأمر سورة أمر يا أدي بيغا اللو دي جنرو ديني داون داني ري اللو دي آلونغا الله بيكو أييزون دواري أديلو ألو لو جنة تقو ألو يا أملا ما يا بودا ديلو إين لو جنة تقو ألو إين يا أملا ما يا يا أرو أكون أبدا كلو هور ألو تكور أم هوكو ميمي ما سانداري مي أجي شير هو أكون أبيو كذرو إين يا نين نيجنة تاينة تانة نيجنة أكون أبيو ميتازونة أتورو نيجنة لميا أتورو نيجنة ناوبيلوشة ألو كاين يا جنة تادمي رينة إيشان دادا نيجنة अरे भाई ने बावे लूलू लूलू दिनिया में ब्योटा रे कुल्लू हु युर्जा उल अमरो कुल्लू मिमी ये टाउंसो मुहम्मद ने आगा अल्लाह पे को परमा उज़म द्वारे ली अरे भाभियों ने दिमाग सबीरो फा बोधु अल्लाह को इबादत लो तबोगा बाले नमाज़ पा नाचे नमाज़ पेटो मां मल्लो ने हाँ अगुना ब्योगे लो सोमलो ब्योरे उबोती लागो सोंठे داري غو جنرو نماز با با روزا تا با زكاة با حج با سورا لوريا غادا تي بيدا با تي بيدا را ما نه داري مي با پيلة اي لوتي اللوتي ما جنرو ريا دكي سيدنا ميتا تسا اپيين اللا غو يونجي مو اپيين لو لالو ميجي لأي ما پيتنا تا جنرو تي ما اللو سيدا ميوري باراميتا تانجي مشيرا غو جنرو ريا अरे बाबू ले वत्तवकल अलई तवकल सुरागा पर तवकुलो अल्लाह अपो मानिनोरे योंची बा जी जा अल्लाह अपो मां योंची कहने काचरो तुरुरे अरे अपो मां बाले क्वेश्चन लेतो मां अल्लाह को बाबू लो योंची आमले रामा मुंगा अल्लाह को रो योंची रे मारुरे ले अकुना प्योर गेदलो लोये पिटे मालोये गा पिटे materialistic approach ရ ယုတ်ဝါဒီ ရဲ့ သဘောနဲ့ယူဆကြတာကိုကျွန်တော်တွေ့တယ်။အဲ့တော့ဒါကြောင့်မလို့ဒီနေရာမှာက
وما ربك بغافل أما تعمل وما ربك نلو يا ربك بغافل سرعك الله شميك ميكوة بيودو مونيرا مهو بغانل أما تعمل نلو لوداري مانا ميكو الله شميك ميكوة بيودو مهو بابو الله جيدا جنرو تاينا تارا سارا توتا توارا لارا بيورا بيورا آلونغا الله شميكا تيرو ديما بيورا ري الله كو توقع لو جنرو يه اللو دي منميكا الله بكو جنرو دواني رامو تيرو ارو جيدا كو يه ساناري بيبو دوكو الله كو توقع لو يامي الله بو ما يونجي يامي ارو با بيبلي ميمي ساناري بيري كاما happiness ما يالا بولا شلان شامي مو مفيلا بولا ديني بيوني ري غانزي ني توابيرو متي بولا دا جاون بيورا ديني بيتنا غا لوري غا بيوجينا غا تكو بيوني دا غا تكو ارو دبو غا سسم مو مشي ري غا جارو بيوري تياري ري مالي اكونا بيو كي دلو تي يو مو مشي ارو دا جاون ديني جنرو غا ريساش لو تي جاون داري غو امي بيوري منو رساش لو يه منو يه رساش تايتل كو أيين شيء رساش تايتل كا بابيو ل بيو ره ده أنا ما تتوه ما تيتو أنا كو لايبي لو منو لو أنا كا نمبر تي شيء كو جنرو بيو بيا بيجين شيء دوديا شيء كا باله سوله كا جارو أكونا بيو كيدرو الله ديني جنرو كو بسنت جاب بيداي أري دجاج كو جنرو ريكا بابيول، باي جنو تيار لوجين، تيار بيتاين تثاؤن لوجين، تثاؤن بيتاين تتين لوجين، تلوري يه تباوا، الله كا دنيا ما بابيول، نينغو ننن بيتاين أراغو شكر لو، مهوبو جنو تتان لوجين نتان لوجين، لا إن شكرتم لا أزيدن، سورة نمبر سلي، سورة إبراهيم. آيان نما كنما اللغا باقيو لسلوشي وَإِذْ تَعَزَّنَ رَبُّكُمْ لَإِنْ شَكَرْتُمْ لَأَزِيدَنَّكُمْ ارے بھائی دیکھو کیا بات کہا تھا اللہ تعالیٰ اللہ شمیہ کا بات ہے لَإِنْ شَكَرْتُمْ نِنگو ننے پیٹھا رے ایرا لیگو نے جیسو تین لائے اللہ شمیہ چھے ارا کو گو تتین پیٹھائیں بھائی نی دائیں سجدہ گو تو كوكو اللوك لي تكو بيتاري اري اللوك لي ياي اري اللوك كوكوغا الله شما شكر لو سجدا لو شكريا نماز با ناغو دي لو عزت بيتاري ناغو تيكاني دي ما نيتاين نايمو جوتاري اري اپوما لا عزي دنكم سورا الله غا نينغو ديني تتلين توا بيتاري نينغو سيني توا كو الله بي سيني توا بيتاري تتلون توا كو الله غا بي باي ديكو دا جاملو بيولا وَلَئِن كَفَرْتُمْ سورة نمبر کو ماتا نا سورة ابراهيم سورة نمبر سلی آيات نمبر سبن ما پیو پیو شویمو لو جن نمبر دینے پیو نی رہ تائٹل کا بار شویلان چھامی بار دینے باویلو لو رے شویلان مچھامی بار لے اگونا پیو گئے درو اللہ کلے تکو یائیں سیگو لو جن تجا یائیں تتھاؤں لو جن تمہیں دی آيات ما با پیو تا لَئِن شَكَرْتُمْ لَأَزِيدَنَّكُمْ نینو چیسو تینیے اللہ کو تو آبی رو سجدہ لو لَعَزِيدَنَّكُمْ اللہ کا نینو پوپی رو پیلیم وَلَئِن كَفَرْتُمْ نینو ایرہ کو چیسو متینیے مالو مالنگا کو پیلائی ڈاکا دالی بیس اِنَّ عَزَابِ لَشَدِيدَ اللہ شمیہ یہ پنشمن کا ایاں کو چیچے اری چین چارو ما شیرہ لے با پیوک دوا رہے کھا چارو عملی توبا بھی کمیا چنو ما دوا بار نوندا سورا گا نوما یارا دی ایرو نوندا ما نکو شید دیل مطا چو بی رو یارے نوندا گا پینسین لو یا دیل آن ما دوار را چو پیتنا ہو پینسین لو یا دامے تچو تو چو دو نوندا دا جاو چو یارے نوندا شید داگا تیچے نوندا چھے کا نوم بی ما یارے نوندا شید دوے ایری لو نوندا میو گو نوم نوندا سو بی رو کور ایرو داو لے جنرو گا تریا لوری ما نو نو دا یا توائیں بلو ما پیسین جی میں یا را دا جاملو دی آیت ما پر وَلَا إِن كَفَرْتُمْ بَدُوْغَا دَاگُو نِيسَانَ چیزو مَتِن بُولے ارے بھائی تک یا را کو شکر لو نئے بود لو جنے وہ دینا یہ دینا ارو با پیو رے اِنَّا عَزَابِ لَشَدِ شِرَا با پیو دوالے
ရှိတာပါပြုတ်သွားနေမယ်အဲ့တော့ဒါလေးကိုကျွန်တော်တို့ကနံပါတ်2အချက်ဒါအရင်နှစ်ခုကိုကျွန်တော်တင်ပြတယ်အဲ့ဒါကိုအတွင်းလာလဲသဘောပေါက်ရမှာဟုတ်ပြီလားနံပါတ်3ချက်ကဘာလဲဆိုလို့ရှိရင်ရှင်လန်းချမ်းမြေ့မှုကိုလိုချင်တဲ့လူတွေကတဲ့နော်ကိုကလည်းရပြီးသားကိုသူများကိုလည်းဒါရှင်းပြရအောင်ကိုကကိုတယောက်တည်းကျေနပ်နေလို့တော့မရအောင်အဲ့ဒါဆိုလို့ရှိရင်ဘာဖြစ်သွားမလဲမိမိကအခုနပြောခဲ့တယ်မနာလိုဝင်တိုးတဲ့စိတ်တွေဒီမှာရှိနေတယ်ပေါ့အဲ့တော့ကဲကဲနံပါတ်3အချက်ကိုဘာပြောမလဲဆိုလို့ရှိရင်မိမိတို့ရဲ့အချိန်ကိုလေအရန်ကိုဂရုစိုက်ရအောင်အဲ့တော့ဂျင်းနဲ့နှစ်သိမ့်မှုကိုရယူတဲ့လူချင်းတဲ့ရှင်လန်းချမ်းမြေ့မှုကိုလူချင်းတဲ့လူတွေကလေအချိန်ကိုတန်ဖိုးထားဖို့လိုတယ်ဒါကြောင့်မလို့ဆူရာနံပါတ်103နော်ဆူရာနံပါတ်103အာယတ်နံပါတ်1ကနေနေပြီးတော့3ကိုကြည့်မယ်ဆိုလို့ရှိရင်والعصر ان الانسان لفي خسر والعصر سورا الله ရှင်မြတ်ကအချိန်ကိုချိန်တွေပြီးတော့အလကပြ ان الانسان لفي خسر ဧကမောချလူသားပျက်စီးဆုံးရှုံးမှုတွေမှာရှိအဲ့တော့ကြည်သာဘလောက်ဝမ်းနေစရာကောင်းလဲဒီနေ့လူတွေကြည့်အလုပ်တစ်ခုရတယ်ဘယ်အချိန်မီသွားပါလဲနိုင်ဝဲနောက်ချပြီးမှသွားမယ်တနိုင်နောက်ချပြီးသွားမယ်အလုပ်ရှင်ရတဲ့ချိန်နာခါနှစ်ချိန်သုံးချိန်ဆိုသူ့ကိုမောင်းထုတ်ပြန်မယ်သွားအချင်းကိုမလေးစားတယ်လူတွေထိုးနည်းလည်းကောင်းပဲအလောင်းရှင်မြတ်ကတနာတဲ့အခါကျတော့အေးမယူဘူးလေချက်ချင်းဖာဂျာတဲ့ချင်းဖာဂျာကိုထပ်ပါမဟုတ်ဘူးကျွန်တော်တို့ကစားလုပ်လိုက်တယ်နော်တခါတခါဇဟောကိုဇဟောချင်းပါအေးအေးကြည့်လို့ပြဿနာရှိလို့ဒါကတက္ကနာလေးနေတိုင်းနေတိုင်းဆိုလို့ရှိရင်ဒါမကောင်းဘူးမလားအဲ့တော့ဒီနေရာမှာဝလ်အစရီအင်နလ်အင်ဆာနာလာဖီကုစ်အီလလ်လဒီနာအာမနူဝအာမီလုဆာလီဟာအဲ့တော့အီမန်နဲ့ယူလာရအောင်မယ်နောက်တစ်ခုကပါလေဝါအမေလို့ဆွာလီဟတ်လို့ပြောတယ်ကောင်းတဲ့အလုပ်တွေကိုလုပ်ရနမတ်ကလမ်ကုရ်အန်ရူဇာကတော့ဖာဇူလ်အန်လို့ပြောတယ်အားလုံးမှလုပ်ရမယ်တာဝန်ဖြစ်တယ်ဒါပေမဲ့ဖာဇူလ်ကီဖာယာကိုလည်းမမေ့ရဘူးအခုကျွန်တော်ရွှေလန်းချမ်းမြေ့ပါသေးဆိုတဲ့အကြောင်းကိုပြောတာဖာဇူလ်ကီဖာယာကိုဖြည့်ဆည်းပေးနေတာလေအခုနပြောခဲ့သလိုသူများလုပ်လို့မလုပ်လို့ကိုကတော့အများကောင်းကျိုးအတွက်ကိုကျေးဇူးပြုရမယ်လေဟုတ်တယ်လားအခုနပြောခဲ့သလိုဒီဟာကဖာဇလ်ကီဖာယာရဲ့မှာဆက်ဖြစ်နေတဲ့လူတယောက်ကိုဝမ်းနေနေတဲ့လူတယောက်ကိုကျွန်တော်တို့ကသူ့ကိုခေါ်ပြီးတော့ပြောပြရမယ်တနာကျင်နာမှုပေးရမယ်ဆွေးနွေးရသူ့ကိုရှင်းပြရမယ်ဘိုင်းစိတ်တက်မကြနဲ့အင်နလ်လဒီနာအာမနူဝါအမီလုဆာလီဟတ်မန်ကန်နဲ့အလုတ်ကိုလို့ရင်အလ္လာဟ်ရှင်မြတ်အသိကိုဆောင်းရှောက်ပါပဲဖြစ်မယ်အဲ့တော့မှန်ကန်တဲ့အလုပ်တွေကိုမလုပ်ဘူးဘာတွေလဲတစ်အချက်ကအချိန်ကိုလေးစားဖို့ဒီမှာပြောတယ်ဝလ်အဆရ်ဆိုတဲ့အတွက်အဲ့တော့မှတ်တာရှင်လန်းချမ်းမြေ့တဲ့သူတွေကနံပါတ်3အချက်ကပါလေအချိန်ကိုလေးလေးစားစားနဲ့အလုပ်လုပ်တဲ့လူတွေဖြစ်အချိန်ကိုမလေးစားတဲ့လူတွေအလုပ်ကိုနှောက်ကြမယ်အလုပ်ကိုပြက်မယ်နော်တစ္ဆာတရားတွေကိုဖောက်ပြက်မယ်တစ္ဆာတရားဆိုတာဒီနေရာမှာလူတွေကိုဂရိပေးပြီးတော့အဲ့ဒီဂရိကိုဖြတ်တာမဟုတ်ဘူးအလ္လာဟ်ကိုဂရိပေးပြီးတော့ဖြတ်တာကိုပြောတာ။ဘာဖြစ်လို့လဲအလ္လာဟ်ရှင်မြတ်ကအခုနပြောခဲ့တယ်အချိန်ဒီဟာကိုအချိန်ကိုကစမ်ကင်တွေပြီးတော့အပ်တုကိုပြောနေတာ။ Why don't you take it seriously? ခင်ဗျားတို့ဘာဖြစ်လို့ဒီဥစ္စာကို seriously အချိန်ကိုမယူတာလဲ။အချိန်ကိုတန်ဖိုးမထားတဲ့လူတွေကပျက်စီးဆုံးရှုံးမဲဆိုပြီးတော့ခွဆုရဆိုတာကဝလ်အစရီအင်နလ်အင်ဆာနာလာဖီခွဆုဆိုတဲ့အဓိပ္ပာယ်ကပါလေအသိဉာဏ်ပျက်စီးဆုံးရှုံးမှုတွေအခုနဲ့ရှင်လန်းချမ်းမြေ့ဖို့စီပျက်စီးဆုံးရှုံးတဲ့လူဘယ်မှာသွားပြီးတော့ရှင်လန်းချမ်းမြေ့မလဲပါအဲ့တော့အဓိယဆက်ကပါတယ်နောက်နံပါတ်၄အချက်ကိုအကုန်ကျွန်တော်ရှင်းတယ်အလ္လာဟ်ရှင်မြတ်ကဆူရာနဟလ်ဆူရာနံပါတ်၆အာယတ်နံပါတ်90နဲ့30မှာအလ္လာဟ်ကပါပြောတယ်ဝါအောဖူဘီအဟဒီလိုင်Iza ahattu. Allah ko ni nore gadi pebi bhi soye no. Eri gadi ko ni nore phi swanja. Wa aafu be ahdallah. Bari Allah ko ni nore gadi pebe. Namaz kalam Quran roza haj banya dhari ka ro nga ba to. Islamiya mannai ko ni nore ga. Saunthen ko saunthen ya. Dabi me baale. Dini yama be ahdallah iza ahattu.အခုနပြောခဲ့တဲ့ဒီနေရာမှာကျွန်တော်တို့ကနားလေသဘောပေါက်ရမှာကပါလေအခုနပြောခဲ့လို့ဂတိတွေလူတွေကိုလည်းဂတိပေးအဲ့တော့ရှင်လန်းချမ်းမြေ့တဲ့လူတွေကဘာလို့တွေလဲမိမိကဂတိတစ္ဆာကိုပေးပြီးပြီဆိုရင်
애니 가디 티사고 마피피 엄두루리가 피수한베레 루리 피데 알아 왈라탄 코술 아이마나 바다 타우키디야 do not break the oath after their confirmation while you have made Allah alors dinia ma shin lan chan mye mu ko ma khan sa ya de lu ri ga ba du ri le ni lu shin a khu na pyo ka de a me ye ta di a chain la me a de bai twa ba la bai ma la bu a me ga saung ni ya a khu na pyo ka de a ywe yauk de a chain ma nin lo de ba lou ya mi mi lo ye farasta win de ko che pyo aw tha sa da ga a chain ga a tin lo ko farasta win tha saung le ma lou yin ba phit me ma lou yin nin lo a paw ma break lou de tissa ko break lou de